ကိုကိုရလည်းလူငယ်ဖြစ်တဲ့အတွက်နေကြီးခံစားလို့ရတယ်မိဘတွေကိုလည်းနေကြီးကိုချင်းစားတယ်သူ့ကိုလည်းနေကြီးကိုချင်းစားတယ်အရန်လည်းသူပျော်နေမှာပါနေကြီးကတော့မတွေ့ရသေးဘူးပေါ့နော်ဒါပေမဲ့ဒီလွတ်လွတ်လပ်ဖြစ်သွားတဲ့စိတ်တစ်ခုကဘယ်လောက်တောင်သူပျော်ရွှင်နေမလဲဆိုတာနေကြီးခံစားလို့ရပါတယ်နေကြီးကတော့ဒီနုပညာအတိုင်းဝင်မှာနေကြီးကအသက်ပါအဲ့မဲ့စုံလို့ရှင်လည်းနေချင်းအရန်စုံချင်ပါတယ်စကိုင်းလည်းနေချင်းအများကြီးပြောချင်ပါသေးတယ်အခုလိုမျိုးသူလွတ်လွတ်လပ်ဖြစ်သွားတာကိုနေချင်းကိုချင်းစဲစားရဲနေချင်းစဲလွတ်လပ်မှုအရန်ကြိုက်တဲ့ main key တောက်ဖြစ်တဲ့အတွက်သူအရန်ပျော်ရွှင်နေမယ်လို့နေချင်းထင်ပါတယ်မရှိရပါဘောနေချင်းငွေရတော့ကိုမောင်ရင်ကားဆိုအမြဲကြီးอ่ะနေချင်းဖေဖေကဥောင်ရင်နဲ့လည်းခင်တော့လေငယ်လေးတော့ကိုမောင်ရင်ကားကြီးအမြဲကြီးဖြစ်တယ်ပြီးတော့ကြားထဲမှာပြတ်သွားတော့ဒီလိုမျိုးကြားတဲ့တဲ့နေနေကျူလေးစိတ်မကောင်းဘူးပေါ့နော်ဥပြန်ထွက်လာလို့ရှင်သူလည်းအမှုပညာလုပ်တွေစတော့ပြန်လုပ်နေပြီလို့နေချင်းကြားရဲဆိုတော့သူ့ရဲ့အမှုပညာနေချင်းပြန်မြင်အောင်ပါပါအကွေပေါ်ရင်ပြောနေကြလှုပ်ချင်တာကိုပြောရပါဒါကနေကြီး grind တယောက်ထဲလဲလုံနေလို့မရလေတယောက်ထဲလုံနေကြပေါ့နေကြီးပြောချင်တာနေကြအကြောင်းတော့မူးရည်မှုကြီးရဲ့နဲ့ကြောင်းပြီးထားတာကြောင်းပြီးထားတာဖြစ်တဲ့အတွက်ဒီမူးရည်ဆေးရဲ့ကောင်းချိုးဆိုးချိုးနေကြတင်ခဲ့ရတယ်တင်ခဲ့ရတော့ဒီနိုင်ငံပြောက်တာကြတော့နေကြမှာဒီလိုလွတ်လပ်ပူပွေလင်းနေကြီးဒီမီယာမပြောရဲဆိုလို့ရှင်တော့ဒါနောက်နေ့ဆိုခရက်ဖြစ်လောက်ပြီဒါပေမဲ့ဒါကနေကြပူပွေလင်းလင်းပြောပြရပါတော့မလုံးနဲ့လို့တိုင်းရင်မကြိုက်ဘူးဘယ်သူမှလဲပြီးတော့မူးရည်ဆေးဆိုတာသုံးဆွဲသူနဲ့ရောင်းချသူရှိလို့ဒီဟာကြီးကဖြစ်နေရပါတော့အဲ့တော့နေကြီးကရောင်းချရတဲ့သူမရောင်းချပါနဲ့လို့နေကြီးပြောလို့မရအောင်ရောင်းချရတဲ့သူကလည်းသုံးဆွဲသူရှိရတဲ့အတွက်ရောင်းချမှာပဲသုံးဆွဲသူတွေကလည်းဒီဟာရဲ့ဆိုးကျိုးတွေဒီဟာရဲ့မကောင်းတဲ့အချက်တွေဒီဟာရဲ့ side effects တွေကိုယ်ခန္ဓာကိုယ်ဘယ်လိုမျိုးဆုပ်ယုပ်ပျက်စီးအောင်လုပ်တယ်ဆိုတဲ့အချက်တွေမသိတဲ့ွေခဏတာပျော်ရွှင်မှုမှာဆက်ပြီးသုံးနေမှာပဲဖြစ်မှဖြစ်အသေးကြီးထိခန့်ချင်ရေးထိတကူလုံးပိန်ချုံပြီးတော့အသားကြီးခြောက်မွေးသွားမှသာငါတို့စီးသမားဖြစ်ပြီလို့သူတို့ကမြင်ကြတာတကယ်ကြဒါယူသူတို့တားမဲ့သူလည်းမရှိဘူးပညာပေးမဲ့သူလည်းမရှိဘူးတားရတဲ့သူကလည်းမိရင်ဖတ်မယ်တကယ်ကြတော့ဘာလို့ဒါကိုပေးမလို့တာလဲဆိုရဲဟောင်းနေကြပို့ပြီးတော့ပညာပေးခြင်းတယ်ပညာပေးခြင်းတယ်ဆိုတော့ဆရာမကြီးလို့ချင်တာကိုပြောရမှာမဟုတ်ဘူးနေကြအဖွဲစည်းလေးထားပြီးတကယ်လို့စကားပြောမဲ့လူမရှိနေတော့ကွာဒီဖုန်းနံပါတ်လို့ဆက်ပြီးတော့ရင်ဖွင့်လို့ရတယ်ဆိုတော့ဟာမျိုးနေကြလုပ်ပေးခြင်းတာအဲ့တော့နေကြចောင်းပြီးကလေးကနေကြမှုကင်းနဲ့ပြီးကလေးကဒီနိုင်ငံမှာနေကြဒါလေးနဲ့စခြင်းတာပေါ့နော်စခြင်းပဲနေကြနိုင်ငံမှာမှုကင်း department ဆိုတာမရှိဘူး forensic department ဆိုတာမရှိဘူးဆိုတော့နေကြမှာဘသူ့ဘသူ့ဘလို့ဆက်သွယ်ရမှာမသိဘူးပေါ့နော်နေကြကိုယ်တိုင်မှုကင်းနဲ့ပြီးကလေးဖြစ်တဲ့အတွက်မှုကင်းနဲ့ပတ်သက်တဲ့အလုပ်လုပ်ချင်တာတော့နေကြမှာရဲဘက်ကိုသွားရမှာလားဒီ forensic department ကိုသွားရမှာလားမသိတဲ့အချိန်တွေမှာကြာနေကြငါတို့နိုင်ငံဒီလောက်အခြေအနေမရောက်သေးဘူးဆိုရင်ဒီမလုပ်ခဲ့ဘူးပေါ့နော်။ဒါပေမဲ့အခုကျတော့ဒီလိုမျိုးမွေးစင်ပတ်သက်ပြီးတော့လည်းဒီမွေးရည်တားကောင်ဖြစ်သွားတဲ့အမှုပညာရှင်တွေလည်းအများကြီးရှိသလိုထောင်ထဲဝင်သွားတဲ့သူတွေအများကြီးရှိရဲ့။အာဒီရောင်းချလို့ပြည်တံတွေအများကြီးခံရတဲ့သူရှိသလိုမတော်တဆမိပြီးဘာမှနားမလည်ပဲနဲ့ဘာမှမသိပဲနဲ့အဲ့ထဲမှာတွေ့လို့ဆိုပြီးပါသွားတဲ့လူလည်းအများကြီးတွေ့ဆိုတော့နေကြဒီကိစ္စနဲ့ပတ်သက်ပြီးနေကြကနည်းနည်း sensitive ဖြစ်တယ်။ကိုကိုယ်တိုင်စပြီးတော့organization မလုံနိုင်ဘူးဆိုရင်တော့နေကြာနေကြီးတငယ်ချင်းနေပေါ့နော်နေကြီးတငယ်ချင်းဒီလိုမျိုးအဲစီးပွားနဲ့ပတ်သက်ပြီးတော့ဝါသနာပါတဲ့သူနဲ့ပတ်သက်ပြီးတော့နေကြာအဲ့လိုမျိုးဟို non profit organization ပေါ့နော်နေကြာပတ်သက်လည်းမရှိဘူးဖုန်းဆက်လို့လည်း10မိနစ်ဘလောက်မတောင်းဘူးဒါပေမဲ့နေကြာအားရတဲ့အချိန်လေးပေါ့နေကြာဒီစီးပွားနဲ့ပတ်သက်ပြီးတော့နေကြာပညာပေးလေးလုပ်ချင်တယ်နိုင်ငံတော်အတိုင်းအတာနဲ့ပတ်သက်ပြီးလည်းမွေးရည်စီးပွားနဲ့ပတ်သက်ပြီးတော့ပညာပေးလုပ်ငန်းတွေအများကြီးလုပ်နေရဲအရင်တော့ကျနေကြာမအားလို့မအားလို့ဆိုနေကြာဝင်မပါဖြစ်ဘူးဒါပေမဲ့အခုကိုအားကျဝင်ပါလို့ရတဲ့အနေအထားတစ်ခုလည်းရောက်လာပြီ celebrity တွေလည်းဖြစ်တဲ့အတွက်နေကြာပြောရတဲ့စကားဘာပဲပြောပို့ပြီးထိရောက်နိုင်နေပေါ့နော်ဒါကြောင့်နေကြာနိုင်ငံတော်နဲ့ပတ်သက်ပြီးလုပ်တဲ့လူမျိုးပွဲမှာဆိုလို့ရှိရင်ဒီကိုယ်တိုင်းသွားချင်တယ်ဒီကြီးဘက်ကလည်းဒီလိုမျိုးပေါ့နော် online မှာ video လေးပဲတင်တာပဲဖြစ်ဖြစ် YouTube မှာနေကြီးအကောင့်လေးပဲထောင်တာပဲဖြစ်ဖြစ်ဒီဆေးလို့ရင်ဒါဖြစ်မယ်ဒါမဖြစ်ချင်ရင်ဒီလောက်မလုံနဲ့ဒီလောက်လုံလို့ overdose ဖြစ်ရင်နင်တို့ဒါခံရမယ် overdose ဖြစ်သွားလို့ရှိရင်ဘာလုပ်ရမလဲဆိုတာဟာကိုကွာတကယ်ချင်းကြောက်နေနေဒီပြောပြချင်တယ်ဒါပေမဲ့ဒါကြီးကျတော့ပြောပြလို့ရှိရင်အဆွန်ကလူတွေကိုဆေးသုံးခိုင်းတာလားဖြစ်သွားမှလည်းနေကြီးဆိုရင်လည်းဒီကြီးလိုမျိုးပြောချင်တာမဟုတ်ဘူးနေကြီးပြောချင်တဲ့ message ကိုအခုကြည့်နေလူငယ်တွေအကုန်လုံးနားလည်ပါလိမ့်မယ်ဒါပေမဲ့တမျိုးအဲ့ဘက်တက်ရောက်သွားလို့ရှိရင်လည်းမတက်နိုင်ဘူးပေါ့နော်။ဒါပေမဲ့နေကြီးရင်ကစေတနာကနေကြီးဒီလူတွေကိုဘေးနားလေပညာပေးခြင်းနဲ့လူငယ်တယောက်အနေနဲ့ကို့ကိုလာပြီးစကားပြောပွင့်ပွင့်လင်းလင်းပြောလို့ရတယ်။ရှင်နေမှာဘာမှမထားနဲ့ဘာဖြစ်နေလဲကို့ကိုယူရင်ဖွင့်လို့ရတယ်ဆိုရယ်အဲ့လိုမျိုးတကယ်ချင်းကောင်းတယောက်အနေနဲ့ကြီးဖြစ်နေတဲ့အတွက်ဒီလိုအဲ့လိုမျိုး community တိတိလေးအားစားပြီးတော့နေကြီးလုံးပါပါ။တက်နိုင်ရင်တော့လူမျိုး channel လေးထောင်ပြီးတော့ဝီရစေးကြောင့်နေပြောမယ်အရက်အကြောင်းနေပြောမယ်လူငယ်တွေးကြုံနေရပြဿနာလေးနေကြီးပြောမယ်ပေါ့နော်။အဲ့ဒါတင်ပညာပေးမဲ့ဘက်ကိုပဲနေကြီးသွားချင်တာပါ။